General Teach and YouTube channel ဟာဆိုရင် social media နဲ့ပတ်သက်တဲ့နည်းပညာတွေနဲ့အသစ်တော့အကြောင်းအရာတွေကိုလေ့လာပြီးတော့အများအားတင်ဆက်ပေးရရှိနေပါတယ်ဗျ။ဒါကြောင့်မလို့ကျွန်တော်တို့ဗီဒီယိုတစ်ခုတင်တိုင်းအများဆုံးကြည့်ရှုနိုင်ဖို့အတွက်ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ပြီးတော့ဒီနောက်က notification ခေါင်းလောင်းလေးကိုလည်းနှိပ်ပေးထားဖို့တောင်းဆိုချင်ပါတယ်ဗျ။အားလုံးပဲမင်္ဂလာပါဗျာ Teach and YouTube channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်။ဒီနေ့ဗီဒီယိုထဲမှာပြောပြပေးမယ့်အကြောင်းအရာကတော့ WeChat account ကိုဘယ်လိုဖွင့်မလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ပြပြပေးမှာဖြစ်ပါတယ်ဗျ။အဲဆိုရင်ကျွန်တော်တို့အရင်ဆုံး Play Store ကနေတွားပြီးတော့ WeChat application ကို download ဆွဲရမှာဖြစ်ပါတယ်။အဲအတွက်ကြောင့်ကျွန်တော်တို့ Play Store ထဲကိုတွားလိုက်မယ်။ search မှာ WeChat ဆိုပြီးတော့ရိုက်ရှာလိုက်ပါမယ်ဗျ။ရှာပြီးတော့ဒီမှာပေါ့နော်ဒီရဲ့ WeChat ကိုကျွန်တော်တို့က download ဆွဲရမှာဖြစ်ပါတယ်။ဆိုရင် WeChat download ဖြစ်သွားပြီဆိုရင်ကျွန်တော်တို့ WeChat application ထဲကိုဝင်လိုက်ပါမယ်။ WeChat application ထဲဝင်ပြီးဆိုရင်ကျွန်တော်တို့ဒီအောက်နားလေးက sign up ဆိုတာလေးကိုနှိပ်လိုက်ပါမယ်။နှိပ်ပြီးဆိုရင်ဒီနေရာမှာ sign up via mobile ဆိုတာလေးကိုနှိပ်လိုက်ပါမယ်ဗျ။ပြီးဆိုရင်ဒီနေရာမှာကျွန်တော်တို့ကို WeChat account မှာထားချင်တဲ့နာမည်ကိုဖြည့်ပေးရမှာဖြစ်ပါတယ်ဗျ။ပြီးဆိုရင်ဒုတိယနေရာကျတော့ကျွန်တော်တို့ဒီsearch မှာကိုနေတဲ့နေရာပေါ့နော်ဥပမာကိုကမြန်မာနိုင်ငံမှာနေရဆိုရင်မြန်မာဆိုပြီးရိုက်ရှာပြရမှာဖြစ်ပါတယ်။ထိုင်းမှာနေရဆိုရင် Thailand ဆိုပြီးရိုက်ရှာပြရမှာဖြစ်ပါတယ်။ကိုအခုရောက်နေတဲ့ကိုဖုန်းနံပါတ်ရှိတဲ့နိုင်ငံပေါ့နော်အဲ့ဒါကိုကျွန်တော်တို့ဖြည့်ပေးရမှာဖြစ်ပါတယ်။ကျွန်တော်ကတော့မြန်မာမှာဖြစ်တဲ့အတွက်ကြောင့်မြန်မာလို့ရိုက်ရှာလိုက်မယ်။အဲဆိုရင်ဒီအောက်နေရာနားလေးမှာကျွန်တော်တို့ဖုန်းနံပါတ်ဖြည့်ပေးရမှာဖြစ်ပါတယ်။ကျွန်တော်တို့ဒီဖုန်းနံပါတ်ဖြည့်တဲ့အခါမှာ39နဲ့ဖြည့်လို့မရပါဘူး။9599ကနေစပြီးတော့ဖြည့်ရမှာဖြစ်ပါတယ်။ဖုန်းနံပါတ်ဖြည့်ပြီးဆိုရင်ကျွန်တော်တို့ဒီနောက်ဆုံးနေရာနားလေးမှာကျွန်တော် password ကိုဖြည့်ပေးရမှာဖြစ်ပါတယ်ဗျ။အဲဆိုရင်ကျွန်တော်အရင်ဆုံး password ကိုဖြည့်လိုက်ပါမယ်။ဟုတ်ပြီကျွန်တော်တို့ password ဖြည့်ပြီးဆိုရင်ဒီနေရာနားလေးကိုတစ်ချက်နှိပ်ရမှာဖြစ်ပါတယ်ဗျ။အဲနေရာကိုတစ်ချက်နှိပ်ပြီးတော့ဒီအစိမ်းရောင်အနေနဲ့ accept and continue ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်ပေးရမှာဖြစ်ပါတယ်။ပြီးဆိုရင်ဒီလိုလေးရောက်လာမှာပေါ့နော်ဒီလိုလေးရောက်လာမယ်ဆိုရင်ကျွန်တော်တို့ကဘာကိုနှိပ်ပေးရမလဲဆိုတော့ဒီအဝိုင်းလေးပေါ့နော်အဝိုင်းလေးကိုကျွန်တော်တို့နှိပ်ပြီးတော့ next လေးကိုတစ်ချက်နှိပ်ပေးရမှာဖြစ်ပါတယ်ဗျပြီးဆိုရင်ကျွန်တော်တို့ဒီ verification လုပ်ရမှာပေါ့နော် verification လုပ်ဖို့အတွက်ဒီအစိမ်းရောင်လေးနဲ့ဟာလေးကိုတစ်ချက်နှိပ်ပေးရမှာဖြစ်ပါတယ်ပြီးဆိုရင်ဒီနေရာမှာသူပြောခိုင်းတဲ့ verification ကိုကျွန်တော်တို့ရေးပြရမှာပေါ့နော်ဒီနေရာမှာကျွန်တော်တခုပြောပြချင်တာကတော့ဒီနေရာမှာတယောက်နဲ့တယောက်တော့တူမှာမဟုတ်ဘူးပေါ့နော်သူမေးတဲ့မေးခွန်းနေရာတယောက်နဲ့တယောက်တော့တူမှာမဟုတ်ဘူးအဲရဲ့အင်္ဂလိပ်စာလေးကိုဖတ်ပြီးတော့သူပြောတဲ့ဟာတွေကိုကျွန်တော်တို့ကလုပ်ပြရမှာဖြစ်ပါတယ်ဗျပြီးဆိုရင်ကျွန်တော်တို့ okay လေးကိုနှိပ်ပြရမှာဖြစ်ပါတယ်အဲဆိုရင်ဒီနေရာမှာကျွန်တော်တို့ရဲ့ email ပေါ့နော် email ကိုဖြည့်တဲ့အခါမှာလည်းကျွန်တော်တို့အခုလက်ရှိကျွန်တော်တို့ဖုန်းမှာရှိတဲ့ email ကိုပဲထည့်ပေးပါဘာလို့လဲဆိုတော့သူက code တွေပါတယ်ဆိုရင်ကိုက email ကြမှာပေါ့နော်အဲဆိုရင် email ကြတဲ့အခါမှာဆိုရင်ကျွန်တော်တို့ဖုန်းမှာရှိတဲ့ email ကိုဖြည့်ပေးရမှာဖြစ်ပါတယ်ဗျပြီးဆိုရင်ကျွန်တော်တို့ okay လေးကိုနှိပ်ပေးရမှာဖြစ်ပါတယ်အဲဆိုရင်ကျွန်တော်တို့ဒီမှာ email verification တွားလုပ်ရမှာပေါ့နော် email verification လုပ်ဖို့အတွက်ကျွန်တော်တို့သူတို့က Gmail မှာ message ပို့ထားမှာဖြစ်ပါတယ်အဲဆိုရင်ကျွန်တော်တို့ Gmail ထဲဝင်လိုက်မယ်ဝင်ပြီးဆိုရင်ကျွန်တော်တစ်ချက်ဆွဲချလိုက်မယ်နော်အဲဆိုရင်ဒီနေရာမှာအပေါ်နားလေးမှာ rechat ဆိုပြီးတော့ကျွန်တော်တို့ message လေးပို့လာပါတယ်အဲ့ဒါကိုကျွန်တော်တို့က verification လုပ်ပြရမှာဖြစ်ပါတယ်ဗျအဲဆိုရင်ကျွန်တော်အဲ့ဒါလေးကိုနှိပ်လိုက်မယ်နှိပ်ပြီးဆိုရင်ဒီနေရာမှာသူပြောထားတယ်ဗောနော် please click here to confirm ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်လိုက်ပါမယ်ဗျအဲ့ဒါလေးကိုနှိပ်လိုက်ပြီဆိုရင်ကျွန်တော်ရဲ့ verification ဗောနော် security verification က complete ဖြစ်သွားမှာဖြစ်ပါတယ်အဲဆိုရင်ကျွန်တော်တို့ဒါလေးကိုပါသွားလို့မလဲဆိုခုနနေရာနာလေးကိုသွားလိုက်ပါမယ်ပြန်ပြီးတော့ WeChat application ထဲကိုပဲပြန်သွားဝင်လိုက်ပါမယ်။ဆိုရင်ဒီလိုလေးပေါ်လာမှာပေါ့နော်။ဒါကကျတော့ကျွန်တော်တို့ရဲ့တငယ်ချင်းတယောက်ကိုဒီရက်ပို့ပြီးတော့ scan လုပ်
ဖို့အတွက်အကူအညီတောင်းရမှာပဲဖြစ်ပါတယ်ဗျဒါကကျတော့တချို့တွေကတကယ်ချင်းမရှိဘူးဆိုရင်လည်းဒီ Facebook ဒီမှာ like ရှာကြည့်ပေါ့နော်အဲ့လိုဆိုရင်ရှိတတ်တယ်ပေါ့နော်ကျွန်တော် Facebook မှာတယောက်ကိုလိုက်ရှာပြီးတော့ကျွန်တော်သူ့ကိုပဲဒီကျွန်တော်ရဲ့ scan ကိုဖတ်ပေးဖို့အကူအညီတောင်းခဲ့ပါတယ်ဆိုရင်ကျွန်တော်တို့ဒါအကူအညီတောင်းပြီးဆိုရင်ဒီလိုလေးပေါ်လာမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ရဲ့ဖုန်းမှာသူကကုတ်ပို့လာမှာပေါ့နော် message ပို့လာမှာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ကုတ်ကိုဖြည့်လိုက်ပါမယ်ဗျပြီးရင် okay လေးကိုနှိပ်လိုက်ပါမယ်ပြီးဆိုရင်ဒီလိုပေါ်လာပြီးဆိုရင်အပေါ်နာလေးကအလောက်လေးကိုတစ်ချက်နှိပ်လိုက်ပါမယ်ဗျပြီးရင် loading လေးကိုခဏလေးစောင့်လိုက်မယ်ဆိုရင်ကျွန်တော်ရဲ့ WeChat account ကရသွားမှာပဲဖြစ်ပါတယ်အဲဆိုရင်ကျွန်တော်တို့ဒီကနေအလွယ်တကူတချို့တွေကပတ်စံရှာကြတယ်တချို့တွေကလည်းအဲ့လို business အတွက်သုံးတာရှိကြတယ် chatting အတွက်သုံးတာရှိကြတယ်ပေါ့နော်ကျွန်တော်တို့ဒီမြန်မာနိုင်ငံမှာ WeChat account အလွယ်တကူသုံးနိုင်မှာပဲဖြစ်ပါတယ်ဗျအဲဆိုတော့အဓိကအရေးကြီးတာတော့ကျွန်တော်တို့ဒီတငယ်ချင်းတစ်ယောက်ပေါ့နော် refer ကိုလုပ်ဖို့အတွက်ဒီ scan ကိုဖတ်ဖို့အတွက်တကယ်ချင်းတယောက်တော့ရှာဖို့လိုတာပေါ့နော်အဲ့ဒါပြီးသွားပြီဆိုရင်ကျွန်တော်တို့ရဲ့ WeChat account ဒီနေရာမှာဆိုရင်အလွယ်တကူသုံးလို့ရမှာပဲဖြစ်ပါတယ်ဗျအားလုံးကြည့်ရှုပေးတဲ့တူတယောက်ချင်းစီကိုလည်းအထူးပင်ကျေးဇူးတင်ရှိပါတယ်ဗျကျွန်တော်နောက်ဗီဒီယိုမှာလည်းအသစ်တော့အကြောင်းအရာတွေကိုဆက်လက်ပြီးတော့တင်ဆက်ပေးသွားဖို့ရှိပါတယ်ဒါကြောင့်မလို့ကျွန်တော်ရဲ့ channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်းလုပ်ပေးထားဖို့တောင်းဆိုချင်ပါတယ်ဗျအခက်ခဲတစုံတရာရှိခဲ့တဲ့ဒါမှမဟုတ်ရင်အကြံတစုံတရာပေးချင်တယ်ဆိုရင်လည်းကျွန်တော် comment box မှာရေးခဲ့ပေးနိုင်တယ်လို့ကျွန်တော်ကို Gmail Fiverr တို့ကနေတစ်ဆင့်နဲ့ဆက်သွယ်နိုင်ပါတယ်ဗျအားလုံးကိုကျေးဇူးအထူးပင်တင်ရှိပါတယ်ဗျ